တိတားနဲ့ဆောက်ထားတဲ့အထက်မြင့်အဆောက်အဦးတွေဟာအမေရိကန်ကနေစပြီးတော့ကနေဒါ၊နော်ဝေးစသဖြင့်တကဘာလုံးမှာပေါ်လာနေပြီးတော့မကြာခင်အင်္ဂလန်မှာလည်းတွေ့လာရတော့မှာပါ။တိတားဟာအနာဂတ်ဆောက်လုပ်ရေးလုပ်ငန်းမှာအဓိကဖြစ်လာလိမ့်မယ်လို့ဆောက်လုပ်ရေးလူသူတွေကပြောကြပါတယ်။ Kevin Inoshe သတင်းလွှာကိုကိုကျော်ကျော်သိန်းကပြောပြပေးပါမယ်ရှင်။လန်ဒန်မှာစောက်နေတဲ့ Oak Timber Tower 1အဆောက်အဦးသာပြီးပြီဆိုရင်ကဘာပေါ်မှာအမြင့်ဆုံးတိတားအဆောက်အဦးဖြစ်သွားမှာပါ။လက်ရှိမှာအရိစံရှင်ကိုတင်ထားတာကနော်ဝေးက18ရာစုနှစ်အဆောက်အဦးဖြစ်ပါတယ်။တဘာဝဘဝင်ကျင်ကိုပိုလေးထလာတဲ့ဒီနေ့ကဘာမှာတစ်သားဟာတန်မဏိကိုအစားထိုးနေရယူလာနေတာပါ။ Wooden skyscrapers are တစ်သားအထက်မြင့်ဘိုးမြော်တိုက်တွေဟာဥရုယာတီပြောင်းလဲမှုအတွက်တဘာဝကပေးတဲ့အပြေးပါ။တစ်သားကကာဗွန်ဒိုင်အောက်ဆိုက်ဓာတ်ကိုထိန်းချုပ်ထားပြီးဘိုးမြော်တိုက်တွေအတွက်ပုံမှန်3လေးရှိတဲ့ကွန်ကရစ်ကအဲ့ဒီဓာတ်ကိုထုတ်လွှတ်ပါတယ်။အထက်သားဘိုးမြော်တိုက်တွေလို့ခေါ်တဲ့ဒီအဆောက်အဦးတွေဟာတမ်မနီနဲ့ကွန်ကရစ်တိုက်တွေလိုပဲခိုင်မာပြီးဘေးရန်ကင်းတယ်လို့ကျွမ်းကျင်သူတွေကပြောပါတယ် In here what you see is a big group တွေ့နေရတာကကျွန်းတစ်တိုင်တစ်ခုချင်းစီကိုကော်နဲကတ်ထားတဲ့တစ်သားတိုင်တူကြီးပါကျွန်းတစ်တိုင်တစ်ခုချင်းစီကနည်းနည်းပိုအားပြော့ဒါမှမဟုတ်လည်းအနည်းငယ်ပိုအားကောင်းနိုင်ပါတယ်ဒါပေမဲ့အဲ့ဒီတိုင်အများကြီးကိုပေါင်းလိုက်တဲ့အခါမှာတော့ကျွန်တော်တို့သိထားပြီးသားမြေနဲ့တူညီရဲ့အရေးသွေးရှိတဲ့ပစ္စည်းတွေကိုရလာတာပါပဲအဲ့ဒီပစ္စည်းတွေဟာကွန်ကရစ်ထဲပိုခိုင်မာပြီးလုတ်ကန်ရတာလဲပိုးပြီးလွယ်ကူပါတယ်။ဒါအပြင်လေးတက်တသားအဆောက်အဦးတစ်ခုဟာကာအစင်း900ကထုတ်တဲ့တနစ်စာဖန်လုံဝင်ဓာတ်ငွေနဲ့ညီမျှတဲ့ဓာတ်ငွေပမာဏအန်ဒရယ်ကနေကဘာကြီးကိုကောက်ွက်ပေးတယ်လို့အမေရိကန်အစိုးရကခန့်မှန်းထားပါတယ်။ဘာကြောင့်လဲဆိုတော့ကွန်ကရစ်ကတသက်လုံးဖန်လုံဝင်ဓာတ်ငွေထုတ်ပြီးတစ်သားကတော့တည်နေသေး၍အဲ့ဒီဓာတ်ငွေကိုစုပ်ယူတာကြောင့်ပါပဲ။Well I say to them that she can need the new rule to test see ji ကျွန်တော်တို့စဉ်းစားတဲ့ဇီလန်ကိုစပြီးကြောင်းလဲတင်ပါပြီလက်ရှိမှာခက်ကြောင်ကြောင်လို့ယူဆရတဲ့အရာတွေဟာရာသီဥတုပြောင်းလဲမှုကြောင့်ကျွန်တော်တို့လက်ရှိရင်ဆိုင်နေရတဲ့ပြဿနာတွေအတွက်တကယ်တမ်းရေရှည်ခိုင်မာတဲ့အဖြေတွေပါပဲအုတ်ခုတာဝါဟာတည်သားအဆောက်အဦးရဲ့အစောပိုင်းအဆင့်ဒီဇိုင်းပုံစံဖြစ်ပေမဲ့စောက်ပြီးသွားချိန်မှာတော့အမြင့်ပေတထောင်နီးပါးရှိမှာဖြစ်ပါတယ်ခင်ဗျာ